တနင်္ဂနွေနေ့ပွဲသူအားလုံးမင်္ဂလာပါ2024ဩဂုတ်လ22ရက်နေ့နေ့30ရက်နေ့အတွင်းကအင်မတန်ကောင်းတဲ့ကာလပါပဲကိုယ့်ရဲ့ရည်မှန်းချက်တွေလိုလားချက်တွေဆန္ဒရှိသမျှရှေ့တူဆောင်ရွက်ရန်အတွက်ဒီချိန်ဒီကာလအခါကောင်းကြရပါတယ်လုပ်ငန်းမရှိသူတွေလုပ်ငန်းရလိမ့်မယ်လုပ်ငန်းရှိသူတွေမူလဝင်ငွေတဲ့တိုးခြင်းမြန်မာသောနေရာတစ်ခုသို့ကူပြောင်းတိုးတက်ခြင်းတို့ကိုဖန်တီးရရှိနိုင်တယ်။ဆုံးဖြတ်ချက်တွေမှန်မယ်။ပြိုရဲသူတွေဆိုရင်လည်းအချင်းမြတ်တာရေကန်ကောင်းမယ်။ရှင်ပြိုင်မှုတွေမှာအောင်မြင်မယ်။ပညာအတတ်နဲ့ပတ်သက်တဲ့ကိစ္စအစဉ်ပြေမယ်။ခီးသွားဖို့နိုင်ငံခြားသံရုံးဝင်တဲ့သူတွေ၊နိုင်ငံခြားကိစ္စစီစဉ်တဲ့သူတွေ၊ရာနှုန်းပြည့်အစဉ်ပြေအောင်မြင်သွားနိုင်မယ်။ဘေးဒီ22ရက်နေ့ကတော့အလုံးစုံကောင်းတဲ့နေ့အခက်အခဲတွေပြေလျော်ဖြစ်ရှင်နိုင်နိုင်မယ်။23ရက်နေ့မှာငွေကြေးကုန်ကြများတဲ့ဒါပေမဲ့ဘဝတိုးတက်မှုအောင်မြင်မှုထူးကောင်းတယ်။24ရက်နေ့ကရန်တိုက်ခံများတဲ့နေ့ဖြစ်တယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။25ရက်နေ့အသွာလာနေတိုင်းကြီးဆိုင်ရမယ်မတော်တဆနေဖြစ်တတ်တယ်။မြောက်ရက်ကိုတည်သွားစဉ်နေရှိတတ်တယ်မနေ့ဇန်နိုင်ခွဲနဲ့17နိုင်ကြမှာသွာလာကြီးဆိုင်ရမယ်။မိကောင်းဆွေကောင်းထောက်ကူတွေတော့ရမှာပေါ့။26ရက်နေ့ကတော့အပြောင်းလဲနဲ့တိုးတက်မှုကံကောင်းတဲ့အရာဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်တဲ့ကြိုးပြေးတယ်။29ရက်နေ့မှာငွေကြေးလှလာပါကံကောင်းခြင်းဘဝတိုးတက်ခြင်းအောင်မြင်ခြင်းတွေရှိတယ်။အလုံးစုံကောင်းခြင်းရှိမယ်28ရက်နေ့မှာရန်တိုက်ခံတဲ့ဂျုံတက်တယ်။29ရက်နေ့ကတော့ထူးခြားတဲ့ပြောင်းလဲနဲ့တိုးတက်မှုတွေရှိမယ်။30ရက်နေ့မှာရပိုင်ခွင့်တွေပြန်လည်ရရှိမှုနဲ့တိုးတက်မှုဂျုံပြီးတော့31ရက်နေ့မှာအလုံးစုံအခက်အခဲကြော်ပြီးတော့အရာရာအောင်မြင်ခြင်းအစီအပြေခြင်းနဲ့ကံမြမာခြင်းတွေတစင်ပြီးတစင်ဖြစ်ပေါ်ကြိုးပြသွားမှာကိုတွေ့ရပါတယ်ဒီကာလတော်တွေမှာဇာသပတိနေဗုဒ္ဓနေငါနေမွေးသူတွေကောင်းကြိုးပြတယ်တနင်္လာနေ့သောကြနေ့မွေးသူများကြောင့်စိတ်နောက်ရှက်လေးတွေဖြစ်ပေါ်တတ်ပါတယ်တစ်ဆုံးကိုးကနန်းနေအကျိုးပေးပါတယ်အပြာရောင်ပန်းရောင်နှုတ်နှစ်ရောင်တို့ကိုဝစ်စင်သုံးဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်ပါအိမ်မှရှိနေတဲ့ကော်ဘူးကော်ခွက်ဟောင်းနေဆွတ်ပြက်လိုက်ပါကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ22ရက်နေ့ကနေ31ရက်နေ့အတွင်းမှာအပြိုင်ဆိုင်မှန်သမျှအောင်မြင်မှုရနိုင်တယ်။ဘလောက်ခက်ခဲဒီချိန်မှာဆောင်ရွက်ရင်ပြည့်မြောက်အောင်မြင်စင်ပြေခြင်းကိုရနိုင်မယ်။အရဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်တဲ့ဟာကောင်းသောအကျိုးကိုရနိုင်မယ်။အတတ်ပညာကိုခြေတည်ပြီးလုပ်ကင်ခြင်းကနေအစင့်မြင့်တဲ့ဘဝကိုကြုံတွေ့နိုင်မယ်။နာမည်အောင်မြင်မှုတွေရမယ်။ကိုလှုပ်သမျှလူသိထင်ရှားဖြစ်မယ်။လျှို့ဝှက်လို့တို့ဘာမှမရအောင်။22ရက်နေ့ကသူတို့ကြကြောင်းကောင်းတဲ့နေ့တစ်ခုဖြစ်တဲ့ခက်ခဲမဲ့ထင်တာတွေကိစ္စအလုံးအဆင်ပြေအောင်လုပ်ကြနိုင်လိမ့်မယ်။23ရက်နေ့ကျတော့လွယ်မယ်လို့မှတ်တဲ့ကိစ္စတွေကလုံးခက်မယ်။သူတပားဂတိပြက်လို့စီစဉ်တာတွေကလုံးကစင်ကလေးရဖြစ်တယ်။24ရက်နေ့အထူးကောင်းတဲ့နေ့တစ်ခုဖြစ်လာတယ်။မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကိုကြောင်းမယ်။25ရက်နေ့ကအပြောင်းလဲတဲ့တက်လန်းပေါ်မယ်ဒါပေမဲ့မတော်တဆထိခဲ့မှုအနေကယူဆိုင်ရမယ်။တနည်းသာကာလအတွင်းမြောင်းရက်ကိုတည်သွားစဉ်နဲ့ဖြစ်တတ်တော့အမြဲယူဆိုင်နေရမယ်။မနေ့ဆယ်နိုင်ခွဲနဲ့ဆယ်နိုင်ကြောက်ထူးပြသတိထားရမယ်။26ရက်နေ့မှာတော့ဝေကြီးကံကောင်းခြင်းအလောက်ကျန်အောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုကြုံမယ်။29ရက်နေ့မှာယံအတိုက်ခံများမယ်။လူယုံထားလို့မရဘူးသူတစ်ပါးကြောင့်ကိုယ်ရွယ်ချက်တွေနှောင့်နှေးမယ်။28ရက်နေ့မှာပေါ်ပေါက်လာတဲ့အခွင့်အရေးစစ်တွေကိုလက်တွေ့သုံးချပြီးတော့ဘဝအောင်မြင်မှုတိုးတက်မှုတွေကိုရ29ရက်နေ့မှာတပြိုင်တည်းတည်းတစ်ခုတည်းမကတဲ့အလုပ်တွေကိုလုပ်ပြီးတိုးတက်မှုကိုဖန်တီးခြင်းအောင်မြင်ခြင်းကိုကြော်မယ်30ရက်နေ့အရာရာဆင်ပြေတဲ့နေ့ဖြစ်တဲ့လုံသမျှတိုးတက်တဲ့နေထားနဲ့အောင်မြင်တဲ့နေထားကိုရမယ်31ရက်နေ့မှာရှင်ပြေမှုအားလုံးကိုကြော်ပြီးတော့မြင့်မားတဲ့ဘဝအစဉ်နဲ့တိုးတက်တဲ့အခြေအနေတွေကိုအထင်ရှားရရှိနိုင်ပါတယ်။တနင်္လာနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကြိုးပေးတယ်။တနင်္ဂနွေပုတ်သူမွေးသူများကြောင့်စိတ်နောက်ရှက်ဖြစ်မယ်။တစ်လေးကိုကနန်းနေ့
သုံးဆွဲနိုင်တယ်အကျိုးပေးတဲ့ခဏဖြစ်သုံးဆွဲနိုင်ပါတယ်အညိုရောင်အပြာရောင်မိခွန်းရောင်တို့ကိုသုံး၍အလိုရှိရာကိစ္စများဆောင်ရွက်အောင်မြင်မှုကိုရရှိနိုင်ပါတယ်အဖြူရောင်ပန်းခွေလေးတွေဖျားကတ်လူပြီးလိုရာဆူတောင်းမှာဆူတောင်းပြေပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့ဝေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂတ်လ20ရက်နေ့နေ့31ရက်နေ့တော်တွင်မှာရပိုင်ခွင့်နေလဲဝယ်ပြန်ရမယ်ခရီးကိစ္စစင်ပြေမယ်ရည်မှန်းချက်အောင်မြင်မယ်အရဝေးနဲ့ဆက်ဆက်မှုကြိုးပေးမယ်အတိုက်ခံခက်ခဲအလုံးပြေလျအောင်ဖြေရှင်းနိုင်မယ်ကာလရှည်ချလုပ်ဖို့ရည်ရွယ်ထားပြီးမလုပ်ဖြစ်သေးတဲ့လုပ်တွေကိုလုပ်ဖြစ်နိုင်မယ်22ရက်နေ့မှာသွားလာစဉ်စိတ်မနှံတဲ့သူတွေ့ရင်အမတန်ကောင်းတယ်အဲ့ဒီရက်ကန်ဒီရပိုင်းတွင်လှုပ်တဲ့အောင်မြင်သွားနိုင်မယ်။23ရက်နေ့မှာထူးခြားတဲ့ကံတွေကောင်းလာမယ်။တရဖူပုံပါတဲ့ပစ္စည်းလေးတစ်ခုကိုလက်ဆောင်ရရင်အမတန်တိတ်နမိတ်ကောင်းချက်ချင်းထူးခြားနိုင်မယ်။24ရက်နေ့မှာစမ်းဖွဲ့မယ်၊သွားလျာလာလျာမျက်နှာဖွင့်လန်းနိုင်မယ်၊လူချင်းလူခင်ပေါ်များမယ်။အမျိုးသမီးမင်းဆွေဒူးထန်နဲ့အကူညီလာကြနိုင်မယ်။25ရက်နေ့ကမတော်တဆထိကံဝန်ကြီးကယူဆရမယ်။မြောင်းရက်ကိုတည်သွားစဉ်အနည်းဖြစ်တတ်တယ်။မနေ့စင်နိုင်ခွင်းနဲ့ဆရနိုင်တွင်အတိုက်ခံနေခက်ခဲတယ်။မတော်ဆအနည်းလေးတွေရှိတယ်။နေခင်ဆရနိုင်ကျော်သွားရင်တော့ရာရာဆင်ပြေသွားမယ်။26ရက်နေ့ကဝေးကြီးခံကောင်းမယ်။ထူးခြားတဲ့ကံပွင့်လေးမယ်။အနောက်ရောင်ပစ္စည်းလက်ဆောင်ရရင်တော့ထူးခြားတဲ့နမိတ်ပဲအောင်မြင်မှုတိုးတက်မှုတွေနာဂတ်မှာရလာတယ်။29ရက်နေ့မှာထိုးပေါက်တိုးတက်မှုနဲ့အောင်မြင်မှုတွေထေရှားရလာမယ်။သွားလာစဉ်ကာလမှာကာလတန်ကြာဝေးခွံနေတဲ့ချစ်သူဟောင်းနေတဲ့ပြန်တွေ့တတ်တယ်။28ရက်နေ့ကတော့အလုံးစုံစင်ပြေမှုနဲ့တိုးတက်မှုတွေရှိတယ်။ဘဝရည်မှန်းချက်အောင်မြင်မယ်။နေ့7နိုင်ကျော်ပြီးပေါ်လာတဲ့ခွင့်ရည်တွေလက်တွေ့ဆုံးချအကျိုးပေးနိုင်မယ်။29ရက်နေ့မှာအခက်အခဲအားလုံးကိုကြော်မယ်။ရန်နဲ့ရှင်ပြီးလောရမယ်။မှန်းနာတဲ့လက်တွေ့ကြွားမယ်။အစွန်ပိုင်းတော့အောင်မြင်သွားမယ်။30ရက်နေ့ရရဆင်ပြေတယ်တုံးသမျှတိုးတက်တယ်ပုံမှန်တဲ့တိုးတက်တဲ့ကံကိုထိုးပေါက်လုပ်နိုင်တယ်31ရက်နေ့မှာရတ်တန့်တဲ့လူတွေစတင်နိုင်တယ်မျောလင်းတဲ့လုပ်ငန်းရက်တွေမမျောလင်းမဲနဲ့လွဲသွားပြီးတော့မထင်မှတ်တဲ့လူကလာကျိုးပေးတာမျိုးကြုံနိုင်မယ်ဒီကာလအတော်တွင်းမှာတနင်္ဂနွေစောက်ချစနေမွေးသူတွေကောက်ကျိုးပေးပြီးတော့တနင်္လာကြာသာပတိနေ့မွေးသူများကြောင့်ပြဿနာတစ်မျိုးပြီးတစ်မျိုးရှိတတ်တယ်နှစ်ခုကိုကနန်းနေချိုးပေးပါတယ်အဖြူစိမ့်မိခွန်းရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ရင်အောင်မြင်ပါနိုင်မယ်ကောင်းသောကံကြမ္မာများရစီရန်အင်ကြီးကျဲသေးစီတစ်စိကိုဖြုတ်ပြီးတော့ဒီတော့မအင်ကြီးသေးစီတစ်စိကိုပိုက်ဆိုင်တဲ့ထဲဆောင်တာထူးခြားလိမ့်မယ်တပတ်တွင်းကံထူးထူးခြားခြားဖွင့်သွားပါလိမ့်မယ်ကျေးဇူးတင်ပါဘုထုနေပွဲသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂတ်လ22ရက်နေ့နေ့31ရက်နေ့အတွင်းမှာကောင်းသောကံပြောင်းလဲတဲ့တိုးတက်မှုတွေရှိခြင်းရည်ရွယ်ချက်အောင်မြင်ခြင်းနဲ့ခက်ခဲအလုံးကျော်လွှားနိုင်ခြင်းတွေရှိမယ်ရည်မှန်းချက်တွေကိုစနစ်တကျကောင်းထည့်ဖော်ပြီးတော့အစစ်မြစ်တဲ့ဘဝတစ်ခုကိုပြောင်းလဲတိုးတက်ခြင်းကိုရနိုင်တဲ့ကာလနဲ့ဖြစ်ပါတယ်ချက်ချင်းဆုံးဖြတ်ပြီးတော့ရှေးတိုးလောက်ခံခြင်းတွေရဲ့အကျိုးပေးမှုတွေကိုလည်းရနိုင်ပါတယ်ကြိုတင်တွက်ဆထားပြီးတော့မလုပ်ဖြစ်တော့ဘူးလို့အောင်းမိနေတယ်လို့လုပ်ဖြစ်သွားနေမယ်။ငွေကြေးနဲ့ပတ်သက်တဲ့ကိစ္စမှာမထင်မှတ်ဖဲငွေဝင်မယ်။ရပိုင်ငွေဟောင်းတွေကိုလည်းလက်ဝဲပြန်ရမယ်။22ရက်နေ့မှာကောင်းသောကံပွေပြီးတိုးတက်တဲ့ကံတွေရှိလာတယ်။23ရက်နေ့ကငွေကြေးကံလုပ်ငန်းကံစီးပွားကံတိုးတက်မယ်။24ရက်နေ့မှာအဲ့ဒီနေ့မှာအခြေမြစ်တာရေးကိစ္စတွေစမ်းဖွင့်ခြင်းတွေရှိတယ်။ရန်လဲများတတ်တယ်။25ရက်နေ့ကတော့ဥတီချက်စစ်တွေလောက်ကဲချိုးပြတယ်ဒါပေမဲ့မတော်တဆညေကိုခူးဆက်ရမယ်မြောင်းရက်ကိုဥတီသွားစဉ်အနည်းရှိတတ်တယ်မနေ့စနေခွဲနဲ့ဆက်ရတဲ့ကြသတိထားရမယ်26ရက်နေ့မှာအထူးတလဲကောင်းခြင်းကံနဲ့အချိုးပြတဲ့ကံတွေမထင်မှတ်ပဲပွင့်မယ်နေကင်းတနင်္ဂနွေနောက်ပိုင်းမှာကံမြမားခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်လူလေးယောက်ခုရှိရောက်ရှိလာပြီးကောင်းသောသတင်းစကားသိဆောင်လာနိုင်မယ်29ရက်နေ့မှာအပြောင်းလဲနဲ့တိုးတက်မှုရှိမယ်။သွားလာစဉ်ကိုရှိမှကားတစ်စီးနဲ့တစ်စီးတိုက်မိသလိုဖြစ်ပြီးတော့ရံဖြစ်တော့တွေ့ရင်အဲ့ဒီရပ်ပိုင်းတွင်ကိုရှိမှရံပြောက်ပြီး
ကောင်းခြင်းကံကိုကြုံလိမ့်မယ်28ရက်နေ့ကစတင်တဲ့ကိစ္စမှတ်မြနှောင့်နှေးနေလိမ့်မယ်ဒါပေမဲ့အဲ့ဒီနှေးနေတဲ့ကိစ္စနောက်3ရက်ကျအားလုံးစစ်ပြေသွားလိမ့်မယ်29ရက်နေ့မှာအခက်အခဲ2မျိုးရှိနေတာအားလုံးကိုအဲ့ဒီဖြေရှင်းတစ်ခုပြီးသွားမယ်နောက်တစ်ခုကတော့73ရက်နေ့မယ်ဒါပေမဲ့နောက်တစ်ခုကလည်းရပိုင်းအတွင်းပြီးမြောက်သွားမယ်30ရက်နေ့ကတော့အလုံးစုံကောင်းပြီးတော့အဆင်ပြေတယ်ကားယုံနေဘုံကားသွင်းတော့မှာဖြစ်စီကားခြံထဲကထွက်တဲ့အချိန်ဖြစ်စီမတော်တဆထိရှာမှုလေးတွေကားမှာဖြစ်တတ်တယ်လူမှာမဖြစ်ဘူးသောစေတရားနေရာတော့အရာရာဆင်ပြေမှုနဲ့တိုးတက်မှုတွေရှိပြီးအလိုပြည့်စုံသွားမယ်ချက်ချင်းဆုံးပြတ်ပြီးရှေတိုးလောကန်ခြင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုမြေကြီးလက်ခံမလွဲချုံမယ်ဇာဘပတိနေဗုဒ္ဓနေစနေနေမွေးသူတွေကိုအကျိုးပေးတယ်တနေ့ကတွေတင်းလာမွေးသူတွေဒုက္ခပေးမယ်နှစ်ခုကိုကနန်းကိုသုံးပါအဖြူစိမ့်မီကိုပြာတို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါဒီကာလအတွင်းအိမ်နီးပါးမှာရှိတဲ့ကလေးသငယ်တွေကိုချိုးချင်စကြလုံးကျွေးလိုက်ပါကောင်းခြင်းကံတွေဖွင့်သွားပါမယ်ယေရှုတင်ပါတယ်ဇာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ22ရက်နေ့ကနေ31ရက်နေ့အတွင်းမှာထူးခြားသောကောင်းခြင်းကံနဲ့တိုးတက်ခြင်းတွေရှိမယ်မိမိလိုလားခြင်းတွေရည်ရွယ်ချက်တွေကိုရှေ့တိုးလုပ်ရအောင်မြင်ခြင်းတွေကြုံနိုင်တဲ့ကာလဖြစ်ပါလေရံများမယ်တိုက်ခတ်များမယ်သူများပြဿနာကိုပြဿနာဖြစ်ဖြစ်ရှင်းရနိုင်မယ်နောက်ပြီးတော့အယက်ဝေးနဲ့ဆက်ဆက်တဲ့အလုပ်တွေကတော့ကောင်းသောကျိုးပေးမှုရှိမယ်ပစ္စည်းဝယ်ယူခြင်းမှသမျှသတိထားဝယ်ယူပြီးမှပစ္စည်းအညာဆိုးတွေပါလာတာမျိုးတွေရှိတတ်တယ်ဝယ်ခြင်းအပေးယူတွေမှာအငင်းပွားတတ်တယ်ဝေကြီးကိစ္စသတိထားဆက်ဆံရမယ်ပြီးတော့ message အမားတွေယုံကြည်မိလိုက်လို့သတင်းမားတွေယုံလိုက်လို့စုံဖြတ်ချက်မားတာတွေလည်းဖြစ်တတ်တယ်။22ရက်နေ့ကတော့အထူးသတိထားမယ်နေ့အဲ့ဒီနေ့မှာစုံဖြတ်ချက်မားခြင်းတော့အခက်ခဲတော့အဲ့ဒီနေ့မှာဖြစ်တတ်တယ်။23ရက်နေ့ကတော့အရာရာဆင်ပြေတယ်ကိုလုံးစရာရှိတာလုံးသွားရဲ့အရာရာတိုးတက်သွားနေမယ်ပြဿနာတွေတောင်ဖြေရှင်းလို့ကောင်း24ရက်နေ့ကတော့အရာဝေးနဲ့ဆက်ဆက်မှုတွေကြိုးပေးပြီးတော့ကံကောင်းတယ်ခီးကိစ္စစီစဉ်လို့အဆင်ပြေမယ်အဲ့ဒီမှာခီးကိစ္စပေါ်လာရင်လည်းတကယ်သွားရတဲ့ခီးလမ်းကြောင်းဖြစ်ပေါ်မှာပဲ25ရက်နေ့ကလက်ပွင့်နဲ့ကံကောင်းတယ်ဒါပေမဲ့မတော်တဆကြီးဖြစ်တတ်တယ်မြောင်းရောက်ကိုတီသွားစရာတွေဖြစ်တတ်တယ်စေနိုင်ခွဲနဲ့ဆက်နိုင်ကြစိတ်တည်ထား26ရက်နေ့မှာရီမန်းချက်စစ်တွေကိုလောက်ကန်ရွေးအဆင်ပြေတယ်ဒါပေမဲ့အတားဆီးနှောက်ရက်တွေဖြစ်တတ်တယ်နာမည်၄လုံးပါတဲ့သူနာမည်ထဲမှာအသံတွေ၄ခုပါတဲ့သူကိုဒုက္ခပေးတဲ့28ရက်နေ့မှာတော့အရာရာဆင်ပြေပြီးတိုးထက်သွားမယ်ရီမန်းထားသည်များအောင်မြင်မယ်တခါမှမဆက်ဆံမှုတဲ့သူတွေနဲ့လုံခိုင်းလုတ်ပြီးတော့အောင်မြင်သွားတဲ့နေထားရှိတယ်28ရက်နေ့မှာရန်တိုက်ခတ်နေတဲ့ထိတိုက်တွေ့မယ်29ရက်နေ့မှာလုပ်ငန်းစဉ်အကြံစစ်တွေလုံခိုင်းဆင်ပြေမယ်30ရက်နေ့ကတော့အခက်အခဲအလုံးကိုပြေလည်အောင်ဖြေရှင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်31ရက်နေ့မှာဝေကြီးကိစ္စလုပ်ငန်းကိစ္စအဆင်ပြေမယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကျိုးပေးနိုင်မယ်ဇာသပတိနေ့ဗုဒ္ဓနေ့တနင်္လာနေ့ဝေစုတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေအင်္ဂါနေ့ဝေစုများကြောင့်စိတ်အောင်ရှက်ရှိတတ်ပါတယ်ငါခွန်သုံးကနန်းနေ့ကျိုးပေးတယ်အစိမ့်ရောင်အပြာရောင်မိခိုးရောင်တို့ကိုသုံးပေးပါအစိမ့်ရောင်သေခွင်းတခွင်းကိုရှာပြီးတော့ကိုယ်ပိုက်ဆိုင်တဲ့တဲ့ဆောင်သွားတပတ်အတွင်းလက်ပွင့်ကဝင်ခြင်းတွေကိုဆက်တိုက်ပေါ်ထွန်းလာပါမယ်ယေရှုတင်ပါတယ်သောချာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ22ရက်နေ့ကနေ31ရက်အတွင်းမှာကံကောင်းတယ်အရာရာအောင်မြင်မယ်ငွေကြေးလုပ်ငန်းကံကောင်းမယ်အခက်အခဲကြုံတဲ့သူတွေအခက်အခဲဖြေရှင်းနိုင်မယ်ကြံ့ကြံ့နေတဲ့သူတွေပြေလည်အောင်ဆောင်ရွက်နိုင်မယ်ထိတ်တဲ့ရင်ဆိုင်ရတဲ့ပြဿနာအလုံးကိုရှင်းဆိုင်အောင်မြင်သွားမယ်ပြိုရွယ်သူတွေစမ်းပွင့်မယ်အလုတ်အခွင့်ရေးနှမျိုးကြုံမယ်လမ်းကြောင်းပိတ်နေတွေကလုံးပြန်ပွင့်သွားပြီးတော့အလုတ်စန္ဒစိတ်ရည်မှန်းချက်ကလုံးအဆင်ပြေမယ်ရင်းနှီးမြုပ်နှံမှုမှန်သမျှကောင်းသောအကျိုးဆက်ကိုရ20ရက်နေ့ကအလုံးစုံကောင်းသောနေ့ရဖြစ်တယ်23ရက်နေ့မှာတော့အရာရာသတိထားရမယ်သူတစ်ပါးဂတိပြက်လို့ကို့မှာအညံ့ရှိနိုင်တယ်24ရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးရှေတိုးလုပ်တဲ့လူတရားအထူးကြိုးပေးလိမ့်မယ်။25ရက်နေ့ကရံများမယ်မတော်ဆနေရှိနိုင်တယ်။ဒါပေမဲ့မြောင်းရက်ကိုသွားတာကိုအနည်းမဖြစ်အောင်သတိထားရမယ်။
ไอ้กาลมาทุกทีมันเนี่ยเส้นงานเนี่ยเส้นงานจะมาอันนี้สิ่งกาลไอ้เราจอล้อนี่เส้นพี่ตัวนั่นเส้นชาวเยนีมาเมื่อกี้กิสาลงงานกิสาสีบ้ากิสาลงส่งเส้นพี่พี่ดอกอันนี้พี่ส่งไหมนั่นเส้นคนเยนีมาชาวบ้านคนเนี่ยเลวเปลี่ยนยามไหมไอ้แค่อันนั้นก็พี่เส้นงานเลยไหมนั่นเส้นสิ่งเยนีมาหรอมาเที่ยวมาทานเนี่ยเบ็ดนาดีกูเที่ยวได้ยินเสียงอะไรไหมตัวมาดีวันนี้จีกวนนี่เราได้ลองพิชิตไปยังไหมกูจะเลือกตัวดังสิบเป็นมาไหมนั่นสักกูยังนี่มาจ้ารอแต่พี่พี่ยายกันกางมีรอสิบปีแล้วไม่กางสุกางทับกูเลยยายต้องเสียนี่มาขี้กิสาสิบปีไหมต้องเสียเดียนี่รอมาเที่ยวมาเป็นอาเมียมุดดูเดมุเนสามเดียกิสาดีเย่กางดอจูเซติโกยาสีลาบานี่ไหมแต่เนี่ยงานนี้งานนี้จ้าตาบริเนี่ยมือดูดีกางจูเปียบีหรอแต่เนี่ยงานนี้ท้าวจานี่มือดูมีอาจารย์สิ่งนั้นสิ่งนี้เพี้ยนแต่ปันสิ่งของกูกันนั่นนี่จูเปียเลยเปียยังยังมีกูยังเนี่ยเปียยังนี่กูต้องบีหรอลูซี่อาเกี่ยสามยังสองยังปะในนี้ป้ามาสิ่งพูดอีจังมาแล้วเพื่อช่างด้านนั้นพูดเลยปะเจสุเทมันสนีนี่มือดูอารมณ์มีกลาบ้างนัทเอาเนื้อเสรีกุเนี่ยออกัสลันเนื้อเสนียนี่อันนี้ต้องเสียดีอันนี้ตัวด้วยมาเพราะว่าทุกคนด้วยยีบาร์เดชินันเดสมชาเชติติสัตย์ยามทีการละด้วยนู้นมีอ่ะเพราะว่าบาร์เดชินันยีบีโลอาเมเพราะว่าการจะมาดูทศชูพยองเลี้ยงโลนัยเนี่ยก้าวหน้าพยองเลี้ยงที่มันเสียใจเลยก็ยีมันเจติที่ใช้สามยับผู้ทุติยนเนี่ยก็เพราะว่าทุกคนอ่ะส่วนพี่น้องบอกว่าหลังจากที่กูพอสาวมุ่งช่วยส่วนที่เนี่ยมาปนอะไรคุยสิมาลีดีต่อมาชกไก่สู้อยู่บีดอบอกว่าเดินหลังกูพันนี่ไหนเนี่ยการป่วยนี่เรื่องการละทุกข์ไปนั่นสิเนี่ยเนี่ยยายาเส้นพี่เรื่องกันเนี่ยก้าวยืนนี่หน้ามือนี่เลยนั่นสิตัวยืนนี่ชาลาเรคุยยืนดีกูเลือดวิ่งต้องช้าไปลงต้นสังเวยปะนั่นสิลี่ยืนนี่ยายาอามีเมย์นั่นสิงายืนนี่วิ่งกูมีอามีเมย์ลงต้นมีอาเส้นพี่เมย์มาตรวจสอบเนี่ยเราคิวใส่ยามีไอ้นี่มาไอ้นี่มาเมียวยากุที่ตัวเสียเนี่ยสิได้แต่ที่ก็นี่เส้นงานเว้นเส้นงานจะตัวละกี่เส้นนั่นเส้นชาวเยนี่มาหรอชิมันจะเอาเงินจีมวยจีกันลงงานกันเก่าเนี่ยเนี่ยไอ้ยาวิยาเก่าตัวที่สกามุเจ้าเลยนั่นเส้นคนเยนี่ลอยาพี่สาวจีบัวตัวเจ้าเอาเงินจีเนี่ยกันเป็นหลังจีนี่ก็เจ้าไหมนั่นเส้นสี่เยนี่อ่ะดูมีกว่าจูบีจีบัวดูแต่เช่นนี้กันเพื่อนเนี่ยนั่นเสียกูยังนี่มาวิจิตรลาบากันเก่าไหมต้องเสียนี่ยายาสิบีจีดูแต่เช่นชีไหมต้องเสียเดียนี่เย่สมพิจิตรแม่เนี่ยยายาเก่าหนึ่งก็ยาสวามีแต่เนี่ยหลังเองก็ปูทุนเนี่ยไม่สุดเลยเก่าจูบีเลยแต่เนี่ยก็รู้สิเนี่ยทุกข์ไปเลยแต่จีงาสิกนั่นเนี่ยต้องอยู่ว่าวายังพยายามโน่นยังนึกว่าต้องบีหรอกลูกศิษย์กิสสังเวปวายังปั้นเป็นพยายามกัลลูบีลูกศิษย์สุดท้ายมาสุดท้ายพี่บาลีไหมเจสุเตมาเลย